အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း 9 ရဲ့ Lesson-11 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ် 17 ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ် 17 မှာ p equal 2, q equal 5 ဖြစ်လျင် 11p minus 2qe တန်ဖိုးကိုရှာပါလို့ပြောထားပါတယ်ပေးထားသောတန်ဖိုးသည် 11p minus 2q ပဲဖြစ်ပါတယ် p တန်ဖိုးသည် 2 ပဲဖြစ်ပါတယ်ထို့ကြောင့်11 into 2 ပါလက္ခဏာက minus ပါ q တန်ဖိုးသည် 5 ပဲဖြစ်ပါတယ်2 into 5 ပဲဖြစ်ပါတယ်17နှစ်လီ22ပါလက္ခဏာက minus ပါ25လီ30ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်12ပဲဖြစ်ပါတယ်နံပါတ်7 x equal 11 y equal 10ဖြစ်လျင် x minus y the whole square e တန်ဖိုးကိုရှာပါပေးထားသောတန်ဖိုးသည် x minus 1 the whole squareပဲဖြစ်ပါတယ် x ကနေရာမှာ11စားသွင်းပါမယ်လက္ခဏာ minus ပါ y e နေရာတွင်10စားသွင်းပါမယ် the whole square ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်1မှာ square ပဲဖြစ်ပါတယ်1သည်ဘယ်နှထပ်ပဲတင်နေ1မှာရရှိလာသောအဖြေသည်1ပဲဖြစ်ပါတယ်နံပါတ်73 a equal 7 b equal 4ဖြစ်လျင် a square plus b square e တန်ဖိုးကိုရှာပါ a ရဲ့နေရာမှာ7အစားသွင်းပါမယ်7 square plus b နေရာမှာ4စားသွင်းပါမယ်4 square ပဲဖြစ်ပါတယ်7 square သည်49မှာလက္ခဏာက plus ပါ4 square သည်16ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်65ပဲဖြစ်ပါတယ်နံပါတ်14 a equal 7 b equal 5ဖြစ်လျင် a plus b the whole square e တန်ဖိုးကိုရှာပါ a ရဲ့နေရာမှာ7စားသွင်းပါမယ်လက္ခဏာ plus ပါ b ရဲ့နေရာမှာ5ပါ the whole square ပဲဖြစ်ပါတယ်ခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည်12ပါ the whole square ပါရရှိလာသောအဖြေကိုပြောပါဆိုရင်144ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ